မင်္ဂလာပါပြည်ပြည်သက်များခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ EBS ရဲ့ပိုကော်မတီဝင်လက်ဖြစ်စစ်ကြောင်းသုံးစစ်ကြောင်းမှုလက်ဖြစ်တဲ့ရေပေါ်မင်းထေဖြစ်ပါရဲ့ဗျဆွေးနွေးမယ့်အကြောင်းအရာကတော့ဒီစစ်ကြောင်းသုံးလှုပ်ရှားမှုချိန်နေတော့ EBS ရဲ့ဖြတ်သန်းမှုသုံးဆောင်ကနေပေါ်သွားချက်နဲ့ခုနွေတွန်လာရေးနည်းနည်းခွဲသွင်းနေဒီပါပေါ်သုံးသပ်ချက်တွေကြောင့်ဆွေးနွေးတော့ဖို့ဖြစ်ပါရဲ့ဗျပထမဆုံးကတော့ဒီစစ်ကြောင်းသုံးရဲ့လှုပ်ရှားမှုပေါ့နော်ဒီနေ့စစ်ကြောင်းသုံးတပ်ဖွဲ့မိခွန်းပေါ့စစ်ကြောင်းထရမီကောရပ်ပုံမင်းထေပြောတယ်လို့ကြားရတယ်ဗျ။အဲ့အဲ့ကြောင်လေးအရင်ဆုံးပြတ်သွားပြတော့။အော်ဟုတ်ကဲ့ဒီမှာတော့ကျွန်တော်တို့ကလေဟိုရှင်းန်းနေပြီလဲဒါပဲဖြစ်နေတာဟုတ်။နောက်တန်းနေပြီလဲဒါပဲဖြစ်နေတယ်။ဖြစ်တော့ကျွန်တော်တို့ကအများအမ်းဒီစစ်စင်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေတော့ပူတွဲပြီးလှုပ်ရှားနေတော့ဗောဗျာနော်။ဒီဘက်မှာခေင်ကိုကဲကြီးတက်တည်နေကျွန်တော်တို့ပူတွဲလှုပ်တယ်။အဲတိုက်ဟိုဟာသွားတယ်။သွားတဲ့ခါကျတော့ကျွန်တော်တို့ရှားတက်တယ်လေခေါ်တာပေါ့ခေါ်တော့ကျွန်တော်ပူပေါင်းလုဆောင်တယ်အဲ့ဒါပူပေါင်းလုဆောင်တော့မယ်ဒီကြတော့ဒါကတော့ဖက်ခါနေကြတော့လိုအပ်တဲ့ဟာလေးတွေရဲဘော်တွေမှာကြားရတော့ဗောဗျာဆိုတော့အဲ့လိုမျိုးအဲ့ဒါနဲ့ပတ်သက်ပြီးမှပြောကြခဲ့တာပါဟုတ်ကဲ့ဟုတ်ပူတွဲဆိုတာကျွန်တော် PDF တက်တယ်နဲ့ပေါ့ဟုတ်ကဲ့ဗျာ PDF တက်တယ်ပေါ့တော့ PDF ကအခုဒီ NUG အောက်ကဟိုပါပေါ့နော်ကာကွယ်ရေးဝန်ကြီးဌာနအောက်ကသွားတဲ့ PDF တက်ရင်းတွေကဘယ်သူတွေရဥဆောင်လဲဆိုရင်တော့ဟိုခေင်ကုတ်ကေးပေါ့နော်ခေင်ကုတ်ကေးဆိုတာအခုဒီဘက်မှာဟိုစီရင်အတွေ့အကြုံရှိတဲ့ဟို KIO ကနေမှလာပြီးမှကြီးကြပ်ဥဆောင်နေတာတွေရှိတယ်စစ်စင်ကြီးနဲ့ပတ်သက်တယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကပူတွဲအလုပ်လုပ်ကြပါဟုတ်ကဲ့အော်ခေင်ရင်ရှိမယ်ဒီပါကာဖားတို့ဘာလို့အဲ့လိုပါလဲအဲ့လိုလဲပါကာဖားတို့ဘာလို့ကတော့သူကတော့ဘွာနေသွားတာသူပါကာဖားတို့ပါအဖားတို့ကတော့ပြီးတဲ့ရက်နေသွားတာကျွန်တော်တို့ကတော့ကာကွယ်ရေးအောက်ကနေသွားတဲ့ဟာပေါ့နော်ဆက်ဆက်ညီနိုင်ရေးဟွာပေါ့ရုံးပေါ့နော်ဆိုတော့ C3C အောက်ကနေသွားပြီးမှထိန်းောက်ဒီ command out တစ်ခုအောက်ကနေကျွန်တော်တို့အလုပ်စစ်တိုက်နိုင်ဖို့အတွက်ကျွန်တော်တို့ဆက်ဆက်ညီနိုင်ရေးရုံးဆိုတာကိုရှိပါတယ်ဆိုတော့အဲ့ဒီကနေပြီးမှအဲ့ဒီအမိန်တိုင်းကိုကျွန်တော်တို့စစ်စင်ရေးလုပ်ငန်းတွေကိုလုပ်ရတာဖြစ်တယ်ဆိုတော့ဒီဘက်ဒေတာမှာကတော့စီအတွက်ကြောင့်ရှိတဲ့ KIO ကဒီဟွာပေါ့နော်ဘုံမှုတွေဟာအဘူကြီးတွေကနေပြီးမှဒီဘက်မှာဥဆောင်မှုကစစ်စင်ကြီးလုပ်ငန်းတွေကိုလုပ်ပါတယ်။အော်ခုနစစ်ထွက်မိကုန်းမှာကျွန်တော်သတင်းတစ်ခုမှရေးထားတွေ့လို့ပြတယ်။ဆရာနာရှင်ဖြူချာရေးဆရာနာရှင်ဖြူချာရဲ့နေလွယ်ပြီးချာနေမရှိဘူးဘာဘာပြောလဲပေါ့ဒီကွယ်။အဓိကတော့ကျွန်တော်တို့ကတော့ဒီပါပေါ့ဗျာ။တော့အခုတို့ကလည်းဟိုတွေ့ဆုံဆွေးနွေးရေးဆိုတာကိုတို့ကပြောနေတယ်။ဒါပေမဲ့စစ်တပ်ကပြောနေတာတွေ့ဆုံဆွေးနွေးရေးဆိုတာတို့နဲ့တွေ့ဆုံဆွေးနွေးမဲ့ကိစ္စကိုပြောတာ။ဒါကျွန်တော်တို့ဒီဘက်မှာတော်လိုင်းနေတဲ့အဖွဲ့အစည်းတွေအားလုံးကနိုင်ငံရေးမှာစစ်တပ်ကိုမလိုချင်တော့ဘူးအဲ့တော့တွေ့ဆုံဆွေးနွေးရေးလုပ်မယ်ဆိုရင်ကျွန်တော်တို့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့ကျွန်တော်တို့အချင်းချင်းမှာကျွန်တော်တို့လုပ်မယ်စစ်တပ်ကတော့စစ်တပ်ပြန်စစ်တပ်ပြန်မှစစ်တပ်ကသူ့တိုင်းရပြန်ပေါ့ဗျာဆိုတော့စစ်တပ်နဲ့တော့တွေ့ဆုံဆွေးနွေးရေးလုပ်เสียအကြောင်းမရှိဘူးအဲ့တော့ဆိုတော့ကျွန်တော်တို့ကဗာလဲဆိုတော့စစ်အာဏာရှင်တုတ်ကြဖို့ဆိုရင်ဒါဝိုင်းဝန်းပြီးမှကျွန်တော်တို့အားလုံးကညီညွတ်ညွတ်နဲ့တိုက်မယ်ပြီးရင်ကျွန်တော်တို့ဒီတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ဒီအဲပေါ့ပြည်ဒါလည်းတောင်တန်းပြည်မပေါ့ဗျာကျွန်တော်တို့ဆွေးနွေးမယ်ကျွန်တော်တို့ပြည်တော်စုကျွန်တော်တို့ပြည်ဆောက်မယ်ဆိုတော့အဲ့ဒါကိုဆိုလိုတာပေါ့ဟုတ်ခုနကရေဆိုလို့ပြောကျွန်တော်မနေ့ကပဲ KIA ရနေပြီးတော့ဒီ ABS ရမြောက်ပိုင်းပါဝင်ပေါ့နော်ကျွန်တော်တို့ AA တို့ CNF တို့ KPDF တို့ပေါ့သူနဲ့တွဲတိုက်တဲ့ဟာတွေကျေးဇူးတင်ကြောင်းရေးထားရပြီဆိုတော့အဲ့ဒါ KIA ရအရင်ကပြောလို့မရှိဘူးပဲဒီလိုထုတ်ပြောတာထူးတယ်ကျွန်တော်ဘယ်လိုများမြင်လဲဟုတ်ကဲ့ပါကျွန်တော်တို့လည်းအဲ့ဒါကကျွန်တော်တို့လည်းဟိုခါတိုင်းလည်းတွဲတိုက်နေတာပဲဒါပေမဲ့အဲ့လိုမျိုးစီယုံချုပ်ကနေ KIU စီယုံချုပ်ကနေအဲ့လိုမျိုးစစ်စာနဲ့ပါနဲ့အဲ့လိုမျိုးဟိုဘယ်လိုမှမဲ့ဂုံပြုတ်တဲ့ဂုံဟာမျိုးကတော့မရှိခဲ့ဘူးဒါဒီတစ်ခေါက်ကတော့ထူးခြားတာပေါ့ဗျာအောင်ကျော်စခန်းကိုဝင်သိမ်းလိုက်တဲ့အချိန်မှာကျွန်တော်မြောက်ပိုင်းကလည်း EB မြောက်ပိုင်းကလည်းပါတယ်ကကျွန်တော်ရဲဘော်ကြီးလည်းရဲဘော်တယောက်လည်းကြဆုံသွားတယ်ဆိုတော့အဲ့ဒါကြီးနဲ့ပတ်သက်တယ်ပေါ့နော်ကျွန်တော်ပြီးဆက်မှုတွေလည်းရှိဆိုတော့ဒါပေမဲ့အဲ့မှာဥပပေါင်းမှာဟာမိတ်တွေကိုကဲဝန်းနေပြီးမှဒါဘယ်လိုပြောမလဲကျူးစူးတင်ကြောင်းဂုံပြူကြောင်းပေါ့နော်ဒါတွေကိုသာထုတ်ပြန်တာကိုကျွန်တော်လည်းတွေ့ရတယ်အဲ့အတွက်လည်းကျွန်တော်တို့ဂုံယူပါတယ်ဟိုဝမ်းတာပေါ့နော်ဟုတ်ကိုမင်းဒီအခုကစစ်ကြောင်းသုံးကကျွန်တော်ရောနဲ့တော့နားလဲတာပေါ့နော်အခုဘယ်လိုပြောပြလို့ရလဲပြောဟိုနေ့ကကိုဆန်နေအင်းမူကိုဆန်နေပြောတာကတော့တိုင်းရင်းဆက်လေးရင်းနဲ့EBS ကိုပြန်ပြီးတော့လှုပ်ရှားနေတယ်ပေါ့ဘယ်လိုများကျွန်တော်အကျမ်းပေါ့ဗျာသိစေမဟုတ်ဘဲနဲ့အကျမ်းပြောလို့ရတယ်လို့လည်းပြတ်ပတ်ပြော
အဲဆိုတော့အခုနောက်ပိုင်းမှာကျွန်တော်တို့ကဟိုဟာတက်ရင်းနေပြန်ပြီးမှအခုဒီမှာပြန်တိုးလာတော့ဗျာပြန်တိုးလာဆိုတော့ဟိုဖွဲ့စည်းပုံပြည့်တို့တက်ရင်းနေလဲဖွဲ့စည်းပုံကျော်သွားတယ်လည်းရှိတယ်ဆိုတော့ကျွန်တော်တို့ဖွဲ့ဟိုဟာမှာတက်တရက်မှာက186ယောက်ကဒါတက်ရင်းတင်းရင်းကိုတိဆောက်ရမယ်ဆိုတော့ဒါပေမဲ့တချို့မြောက်ပိုင်းကတက်တယ်ကျတော့တရန်ကိုများတယ်ဟိုတက်ရင်းတင်းရင်းကို200ကျော်ရှိတယ်တချို့ကတော်တော်ကိုများတဲ့တက်ရင်းနှင်းရင်းစာလောက်ရှိတဲ့တက်ရင်းနေလည်းရှိတယ်ပေါ့ဗျာအဲ့လိုမျိုးရှိတယ်ဒါရင်ကျွန်တော်ဘက်မှာတော့စစ်တောင်း3အောက်မှာတော့တိုင်ရင်း7နဲ့တိုင်ရင်း14ဆိုတာရှိတယ်ကျွန်တော်တို့ကတော့အဲ့လိုမျိုးပေါ့ဒီသူ့ရဲ့ဖွဲ့စည်းပုံတိုင်းပဲပေါ့ကျွန်တော်စုဖွဲ့နိုင်တယ်အဲ့တော့အခုကဟိုအစတုန်းကအခုဒီຫນွေဥတော်လိုင်းကြီးပြီးမှအခုဟိုမျိုးဆက်တစ်ဒီမျိုးဆက်တစ်တွေဝင်လာပြီးနောက်ပိုင်းမှာအင်အားတွေတိုးလာတဲ့အချိန်မှာတိုင်ရင်း14ချင်းထိရှိလာပြီဆိုတော့အခုကဒီလိုလေကျွန်တော်တို့ကချင်းတွင်းနဲ့ဒီဘက်ရောမှာကျွန်တော်တို့စစ်တောင်း3အနေနဲ့လှုပ်ရှားတော့ဆိုတော့အဲ့ဘက်မှာတရင်နှင်းရင်ပေါ့เนาะနောက်ပြီးတော့ဟိုအိန္ဒိယတမူးနယ်စပ်မှာကလည်းဟိုဟာမှာရှိတယ်အဲ့ဒါမှာတရင်ငါးပေါ့เนาะအဲ့ဒါမှာတရင်တရင်ရှိတယ်ဆိုတော့အဲ့လိုမျိုးတန်နေရတော့ဗျာဟိုတရင်တစ်တို့ဘာလို့တော့ကွထွက်တော်တို့လည်းပြီးပါတယ်အဲ့ဒါတွေကငကူရှိပြီးသားမူလတရင်တွေပေါ့ဟုတ်โอเคโอเคခုနကဘုံတွေတော်လိုက်မှာလူသေးတွေအများကြီးပေါ်လာတော့ပေါ့เนาะကျွန်တော်ဟို PDF တရင်လည်းအများကြီးပေါ့ ABS တရင်ဘလိုမျိုးတွေ့ရလဲဗျလူသေးတွေကအခုဆို3နှစ်ပြီတော့ပေါ့ဟိုထားဝင်လာဆဲလာလူသေးတွေရဲ့ဘလိုပြောမလဲကျွန်တော်စိတ်တည်းရရချင်းတွေဘလိုတွေ့ရလူသေးတွေရဲ့စိတ်တည်းရရချင်းရတော့တော့ဗျာဟိုလွတ်လပ်မှုကိုလိုလားတယ်လိုချင်တယ်ဟဟာပြီးခဲ့တဲ့ကာလမှာတို့ကလွတ်လပ်မှုဒုစုံပြရရခဲ့တယ်လို့တို့မြင်တာပေါ့နော်ဒီဟာလွတ်လပ်မှုကိုအာဏာသိမ်းလိုက်တဲ့ချိန်မှာတို့ဆုံးရှုံးသွားတယ်အဲ့ဒါဒီလွတ်လပ်မှုကိုတို့ရအောင်ပြန်ယူမယ်ဆိုတဲ့ဟာမျိုးဖြစ်တဲ့အခါကျတော့ဒါတို့ကတော့အဲဒီလူမျိုးနဲ့ဒီတော်လိုင်းကြီးတွေကိုပါလာတယ်အဲ့ဒါမှာကျွန်တော်တို့ကဒီတော်လိုင်းကြီးမှာအထွေခေါ်လက်နက်တွေဟာလာသဘောတရားလက်နက်တွေကျွန်တော်တို့တတ်ဆင်ရတယ်တတ်ဆင်ရပြီးမှတကယ်တော်လိုင်းကြီးသမားတွေဖြစ်လာအောင်လေ့ကျင့်ပြုထောင်ပြီးရတော့ပေါ့နော်ဆိုတော့တို့ရဲ့စိတ်ဓာတ်ရေးရအခြေအနေကတော့ကောင်းတယ်တို့ကတော့အာနာရှင်ပြတ်သားတယ်တိုက်မယ်ဆိုတာဖြစ်တယ်ဟုတ်ကဲ့ဆိုတော့ now ကျွန်တော်မေးချင်တာကအခုမနက်ဖြန်တပတ်ခါတည်းကနိုဝင်ဘာ1ရက်နေ့ဆိုရင်ကျွန်တော် EBS ရဲ့35နှစ်ပြည့်ဝင်းနေပေါ့နော်အခုကွန်မြူနတီကျွန်တော်တို့ပေါ့ဗျာကျွန်တော် generation ပေါ့အခု35နှစ်ရှိတော့ပြီအခုလူငယ်တွေကတော့ပုံပြီးပြတ်သားပုံပြီးရဲရဲတဲ့ထင်ရတာပေါ့ဗျာဆိုတော့ဘယ်လိုမျိုးအခု35နှစ်ကိုဘယ်လိုမျိုးပြန်သုံးသပ်လဲကိုမေးတယ်ဘယ်လောက်ရှိဘယ်လောက်အောင်မြင်မှုရနိုင်ပြီလဲအဲ35နှစ်ကိုကျွန်တော်တို့ပြန်သုံးသပ်တဲ့အခါကျတော့ကျွန်တော်တို့ဒီ88မှာကျွန်တော်တို့ဟာလာဒီចောင်းသားတက်မတော်ပေါ်ပေါက်လာတယ်ပြည်စည်ပေါ်ပေါက်လာတယ်အဲ့ဒီကာလကကျွန်တော်တို့ဟာလာပြင်ဆင်ရတယ်စုဖွဲ့ရတယ်ဆိုတော့ကျွန်တော်တို့အဲ့ဒီကာလတွေဖျက်ရတယ်အချိန်မှာကျွန်တော်တို့နောက်ပိုင်းကျတော့နိုင်ငံတကာပြည်အားတွေနဲ့အခြေအနေတွေပေါ့ဗျာပြည်တွင်းပြည်ပအခြေအနေတွေဂျာထဲမှာကျွန်တော်တို့ဖွဲ့စည်းကိုမပြတ်စည်းအောင်မနှဲကိုထိန်းသိမ်းပြီးကျွန်တော်တို့တိဆောက်ခဲ့ရတယ်ဒီကျွန်တော်တို့ဒီမကာရတာအလံကိုကျွန်တော်တို့ဘယ်လိုမှမလဲမနေ့ကတည်ဆောင်ခလာတဲ့အခြေအနေမျိုးပေါ့နော်ဆိုတော့ဒီအခြေအနေမျိုးကနေပြီးမှနောက်ဆုံးကျွန်တော်တို့ဟိုဖြတ်တန်းလာတယ်ဟလာဒါဟို2010ဆိုပြီးမှအပြောင်းလဲရေးကိစ္စတွေသူတို့ပြောလာတယ်ဒီငြိမ်းချမ်းရေးဆိုတော့အဲဒီဟိုဝေါ်ဟာရတွေကိုတုံးပြီးမှဒါပုံစံတစ်မျိုးပြောင်းလာတယ်အဲ့ဒါမှပဲအတိုက်ခံပါတီဖြစ်တဲ့ LNG ကလည်းဟလာယူကောက်ပွဲဝင်နေဟိုဟာမျိုးတွေဖြစ်လာဆိုပုံစံတွေကပြောင်းသွားတယ်အဲ့ဒီကာလတွေပြောင်းသွားပြီးမှခါကျတော့အခု2021မှာကျွန်တော်တို့ပြန်ပြီးမှဘာလုပ်တဲ့ချိန်တော့ကျွန်တော်တို့အင်အားတော်တော်လေးဟိုဘယ်လိုမှမနေနေပြီအဲ့ရနေပြီးမှဆက်ပြီးမှအခုဆက်လာတဲ့အခါကျတော့အစတုန်းကတော့ကျွန်တော်တို့အချိန်တွေကဟိုကျွန်တော်တို့မှချထားတဲ့တောက်ပေါင်းစုနဲ့အောင်ပွဲခံရမှုပဲချထားတိုင်းနဲ့မဖြစ်လာဘူးပေါ့ငါစီရေးလှုပ်ရှားမှုအချိန်တွေကမဖြစ်လာဘူးအခုကဒီလမ်းကြောင်းကဟိုအာနာရှင်ရပဲပြန်ယူတယ်ဆက်ကဆပဲပြန်ယူတယ်ယူပြီးတဲ့အခါကျတော့သူကိုယ်တိုင်အာနာသိမ့်လိုက်တဲ့အချိန်မှာဆိုတော့ကျွန်တော်တို့အင်အားတွေကပြန်ကောင်းလာတယ်ဒီအာနာသိမ့်ပြီးအချိန်မှာကျွန်တော်တို့ကအញ្ញံဆံမဲ့ကျွန်တော်တို့တက်တွေကိုပြန်စုဖွဲ့ရတယ်ဟလာဆိုတော့အဲဒီကျွန်တော်တို့စစ်ခီးစင်တုံးရမှာပထမဆုံးကကျွန်တော်တို့ကဟလာဟိုသူရန်သူအင်အားများတဲ့အချိန်မှာမိမိအင်အားကိုချွေတာတဲ့အချိန်မျိုးပေါ့နော်နောက်ဒီနောက်ဆုံးအာနာသိမ့်လိုက်တဲ့အချိန်မှာတော့သူတပြန်ကိုတပြန်ဖြစ်လာတယ်ကျွန်တော်တို့စုဖွဲ့တယ်ကျွန်တော်တို့အင်အားတွေကိုကောက်အောင်လုပ်လာတယ်အခုအချိန်မှာရန်သူကမြေပြင်အနေထားမျိုးမှာဘာမှသူတို့အင်အားမရှိတော့သူတို့မှာရုပ်ဝတ္ထုပစ္စည်းပိုင်းတွေတောင်းရှိနေပြီမဲ့အခုရှိနေတဲ့သူတို့မှာတိုက်အင်အားတွေကမရှိတော့ဘူး။နေမီစိုးမိုးကြီးတွေကိုသူတို့မလုပ်နိုင်တော့ဘူး။ဆိုတော့အခုစစ်မှုထမ်းဟောင်းအဖိုးကြီးတွေကိုပြန်ခေါ်ရတဲ့အခြေအနေတွေပြန်ဖြစ်တယ်။အခုပြူစောထီးတွေကိုတင်နန်းပေးပြီးအတင်းယူနီဖောင်းကိုပြီးမှအတင်းတိုက်ခိုင်းတာတွေရှိတယ်။ဆိုတော့ဒီအနေထားမှာစစ်စစ်သွေးလည်းမပြည့်ဝတော့ဘူး။သူတက်မတော်ရဲ့ပထမဂုံတိုက်တာဆိုတဲ့အင်္ဂါရက်တွေလည်းမရှိတော့ဘူး။ဒီအနေထားမျိုး
မှာအဲ့လိုမျိုးစိတ်သက်ရေးရလည်းပြက်ပြားနေအခုကျွန်တော်တို့ဒေတာမှာဆိုရင်လည်းစခန်းတွေအားလုံးကိုကျွန်တော်တို့ရှိတဲ့ပူပေါင်းတက်တွေကအကုန်လုံးဝိုင်းဝန်းပိတ်ဆို့ထားတဲ့အတွက်သူတို့မှာစာနာရိတ်ခါအခက်ခဲစီးအခက်ခဲပေါ့နော်ဒီအနေအထားမျိုးမှာမရှိဘူးအခြေအနေတွေမပေးနိုင်တော့ဘူးဆိုတော့အဲ့ဒါတွေကကြာလာရင်တော့သူတို့တွေလည်းစိတ်သက်ရေးရတော့တော်တော်လေးပြက်ပြားနေတယ်ဆိုတော့အဲ့ဒီအခြေအနေတွေမှာကကျွန်တော်တို့ကအခုချိန်မှာဟိုနောက်ဆုံးစီးရဲ့စစ်ခီးစဉ်ရဲ့ကျွန်တော်တို့ဒီနောက်ဆုံးအဆင့်ဖြစ်တယ်ပေါ့နော်ရန်သူကိုအမြက်ပြတ်ချိန်မုံးပြီးမှကျွန်တော်တို့အာနာရှင်စနစ်ကိုဖယ်ရှားပြီးမှကျွန်တော်တို့လိုချင်တဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ကိုကျွန်တော်တို့တည်ဆောက်ဖို့ကျွန်တော်တို့ကရည်ရွယ်ထားပါတယ်။ဟုတ်ဆိုအခုဟိုစစ်ကောင်စီစခန်းလေးကိုဝိုင်းရထားအခုဘယ်လိုရှိလဲပြန်နေမြေစုံမှုကဒီလောလောလာကျွန်တော်ပုံစံထဲမှာတော့တွေ့တော့တော်တော်လေးသွားလာလို့ထိချုပ်ထားနိုင်ပြီလားဘယ်လိုတော်လိုက်ဖက်ဟုတ်ကဲ့ကျွန်တော်တို့ဒီစခန်းတွေကတော့စခန်းပြင်ကိုထွက်လို့မရဘူးရွာတွေကိုလည်းကျွန်တော်တို့ထိန်းထားတယ်အခုနေမြေထဲမှာတင်စိုက်စားပြိုးစားတာတွေလည်းကျွန်တော်တို့လုပ်လို့ရပြီအချိန်တွေကကုန်စီစီစဉ်မှုလည်းကျွန်တော်တို့လုပ်လို့ရတဲ့အချိန်တွေမျိုးပေါ့ဗျာသူတို့ကတော့အခုဘာမှမရှိဘူးသူတို့အချိန်မှာအခုဒီခေါင်းလျှော်ကြီးတေးသေးလေးတထုပ်ကုန်တော့ဒေးများများပေးဝယ်နေရတယ်ဟာလားအဲ့လိုမျိုးအနေထားသူတို့ရှိမှအခုလောက်စားစီပေါ့နော်ဓာတ်စီတွေလည်းပြက်လက်နေတယ်သူတို့ထိန်းချုပ်တဲ့နေမြေတွေမှာဆိုတော့ဓာတ်စီတလီတာကိုမှ14000ပေးပြီးမှဝယ်နေရတဲ့အနေအထားမျိုးကိုတို့ဒီမှာလဲအဲ့လိုမျိုးအနေအထားရှိတာပေါ့နော်ငပိစားအစတို့မှအခက်ခဲတွေဖြစ်နေတယ်စီးဝါအစတော့အခက်ခဲဖြစ်တယ်အခုဒဏ်ရတဲ့တို့ရဲ့ရဲဘော်တွေကိုသီးမကုနိုင်ဘူးသီးမကုနိုင်တော့ပြစ်တက်ပြီးဖြစ်တယ်လို့မြှောက်ရတဲ့အခြေအနေကြီးလဲကျွန်တော်တို့တွေ့နေရတယ်ဆိုတော့ရန်သူကတော်တော်လေးကိုရှင်နေရင်းရင်နေပြီးတက်ပြက်နေပြီးလို့ပြောလို့ရတော့နော်ဟုတ်ကဲ့ဆိုတော့35နှစ်မှာဒီ EBS တဲ့အကြောင်းပြောတော့ပေါ့နော်ကျွန်တော်အခု new generation ပေါ့ဗျာအခု PDF လို့ပြောဘယ်လိုတွေးရလဲကိုမေတီဟိုဒီ68မျိုးဆက်နေတဲ့အခုမျိုးဆက်ကိုဟိုကိုမေတီတို့အောက်မှာလည်းအခုမျိုးဆက်တွေအများကြီးပေါ့ဘယ်လိုတွေးရလဲဗျာဘယ်လိုမျိုးကွာခြားမှုရှိလဲဘယ်လိုတူညီမှုရှိလဲဘယ်လိုကွာခြားချက်ရှိလဲဘယ်လိုရှင်ပြီးတော့ပြောနိုင်မလဲဟုတ်လားအခုမျိုးသက်တွေကတော့ကျွန်တော်တို့နဲ့ကတော့ kwa တယ်ကျွန်တော်တို့လုံအောင်ကြတော့ပုံစံတစ်မျိုးပေါ့နော်ပုံစံတစ်မျိုးဆိုတော့အခုမျိုးသက်တွေကတော့တွက်လက်တယ်ဖြတ်လက်တယ်ဒီကနီးပညာခက်ပေါ့နော်နီးပညာခက်မှာတို့ကအကြောက်တရားလည်းမရှိဘူးကြာဆိုတော့ကျွန်တော်တို့သူတို့ရဲ့စိတ်ဓာတ်တွေလည်းလေးစားကြောက်တရားမရှိဘူးဒါပေမဲ့ကျွန်တော်တို့ကဗာလဲဆိုရင်ခုနကပြောတယ်တွန်လိုင်းကြီးဆိုတဲ့သဘောကိုကျွန်တော်တို့ကပြန်ပြီးမှအချောပြန်တတ်ပြရတဲ့အနေအထားမျိုးတော့ရှိလာပေါ့နော်ဆိုတော့ဒီတိုင်းဟိုဖြစ်တယ်လို့တော်လန်လို့မရဘူးတော်လန်နဲ့ဆိုတော့စနစ်ကျဖို့လိုတယ်ဟလားရန်သူကိုအနိုင်တိုက်နိုင်ဖို့ဆိုရင်ကိုယ်ကိုယ်တိုင်စည်းကမ်းရှိဖို့လိုတယ်ဆိုတဲ့ဟာမျိုးပေါ့နော်သူတို့မှာတော့ဖြတ်လက်တက်ကြွတယ်ဟိုဆိုတဲ့မျိုးပေါ့နော်ဒီအာနာရှင်ကိုသူတို့ကတော့ဒီသူတို့တက်တန်းမှာသူတို့ရှိနေတဲ့ကာလမှာလုံးဝအပိတ်ချုပ်ငင်းအောင်သူတို့ကတော့လုံမယ်လို့သူတို့ကတော့ပိုင်းဖြတ်ထားတဲ့ပုံစံမျိုးပေါ့နော်ဆိုတော့ဟိုကောင်းပါတယ်ဟိုကျွန်တော်မြင်လာတော့လူငယ်တွေကတက်ကြွတယ်ဟိုတတ်တည်ရှိကြတယ်ဆိုတော့တို့လည်းကျွန်တော်လေးစားပါတယ်။ဟုတ်။ဆိုတော့အခုကျွန်တော်35နှစ်ပြည့်ပြီပေါ့နော်။အခုလူတော်လာရေးပေါ့အလုံးစိတ်ဝင်စားတာအခု3နှစ်ပြီတော့မယ်ကျွန်တော်နှစ်ခွဲပေါ့ဆိုတော့3နှစ်ပြီပေါ့။အခုဟို AUG ကတော့ဒီနှစ်ထဲမှာထူခြားချက်တွေဟိုအောင်မြင်မှုတွေရအောင်လုပ်မယ်လို့ပြောမယ်ဘူး။နှစ်လလောက်ပဲကျန်တော့။ဆိုတော့ဘယ်လိုဒီနှစ်နှစ်ခွဲပေါ့ဘယ်လောက်အထိကျွန်တော်တို့ဟိုတပ်ပေါင်းစုဆောင်ရွက်မှုရောနေရာတစ်ခုချင်းတိုက်အကွက်ဝင်လာရောပေါ့နော်ဘလောက်ဒီရှေးကိုတုတ်တက်လာလဲပေါ့ဘလောက်အောင်မြင်မှုရပြီလို့ဟိုပြောချင်းလဲအခုအကားကတော့အစတုန်းကတော့ကျွန်တော်တို့ဒီအာနာသိမ့်ပြီးကာဇမှာတော့ကျွန်တော်တို့ဟိုတော်လန်ကြတာပဲရှိတယ်တော်လန်ကြတာရှိတယ်တယောက်တစ်ပေါင်းနဲ့ပေါ့နော်တယောက်တစ်မျိုးစီသူအဓိပ္ပာယ်ဖွင့်သူကြတာတွေရှိတယ်အမျိုးစုံညီညွတ်ရေးကိုတော်တော်တည်ဆောက်ရတယ်စိတ်လက်ရှိရတယ်အခုနောက်ပိုင်းကျတော့ဒါကျွန်တော်တို့ဒီနှစ်နှစ်ကျော်ဖြတ်တန်းပြီးတဲ့ကာလမှာဆိုတော့လုပ်ငန်းသဘောတဘာဝတွေကွဲသွားတယ်လုပ်ငန်းသဘောတဘာဝတွေကွဲသွားတယ်ဟလားခုနပြောတဲ့ပါကဖတို့ပါအဖတို့ဒါ PDF အောက်ကသွားတာနောက်ဒီဘက်က PDF တွေနဲ့ကျွန်တော်တို့တက်တွေကတော့ဒီဘက်ဒါတွေကတော့ဘယ်လိုပြောမလဲဒီကာကွယ်ရေးလမ်းကြောင်းပေါ့နော်ကာကွယ်ရေးဝင်ကြီးဌာနလမ်းကြောင်းပေါ့အဲ့ဒီကနေမှကျွန်တော်တို့ဒီဘက်ဆိုရင်တော့ကျွန်တော်တို့စစ်ဒေသကုကဲမှုအုပ်ချုပ်မှုပေါ့နော်စစ်ဒေသတက်ထဲမှာပါတယ်အဲ့ဒီအောက်ထဲကနေသွားရင်ကျွန်တော်ကဒီအမိတ်တစ်ခုအောက်ကနေဒီမှာကျွန်တော်တို့အလုပ်လုပ်တော့ညီညွတ်ရေးကတော်တော်လေးရလာတယ်ကျွန်တော်တို့ပူပေါင်းပြီးမှလည်းအလုပ်တွေလုပ်လာတယ်စစ်တိုက်တာကအစပေါ့အကုန်လုံးပေါ့တော်တော်လေးနားလည်မှုရပြီညီညွတ်ညွတ်ဖြစ်လာတယ်ဆိုတော့အားလုံးကတော့ကျွန်တော်တို့ကအခန်းအားလုံးကိုကျွန်တော်တို့ဒီပူပေါင်းအဖွဲ့တွေပေါ့နော် EBS တဲ့အပါဝင်ဒါနဲ့ PDF တွေရောကျွန်တော်တို့ကအားအရာတွေကအကုန် white ထားလိုက်တယ်ဟုတ်
ဒါမဲ့စီးရီးယားပြောမှဆိုရင်သူတို့မှာဘာပြောပြောလေးရင်းတွေရှိသေးတယ်ဗျာလက်နက်ကြီးတွေရှိတယ်ဟိုနိုင်ငံတော်ဘတ်ဂျက်ရှိတယ်ပေါ့အဲ့ဒါကြောင့်ဘယ်လိုပြောလဲဆိုတော့အဓိကကကျွန်တော်တို့ကစစ်ပွဲတစ်ပွဲကိုတိုက်ကြတဲ့အချိန်မှာအဓိကတော့ဟိုနယ်မြေကြီးတက်ပေါ့နော်ကြီးတက်ရဲ့အဓိကအကျနယ်မြေကိုထိန်းသိမ်းနိုင်မှုအဓိကဖြစ်တယ်ဆိုခုနပြောတဲ့လက်နက်ကြီးတို့လေကြောင်းတို့ဆိုတာပြစ်ကူအဆင်ပဲရှိတာဟုတ်တကယ်နယ်မြေမှာထိန်းနိုင်တဲ့သူတိုက်ရင်အားတွေမရှိတော့တဲ့အတွက်ဆိုတော့သူတို့မှာအင်အားမရှိတော့ဘူးလို့ကျွန်တော်တို့ကပြောနိုင်တယ်အဲဒါကြောင့်မို့တကယ်နယ်မြေကိုထိန်းထားတာကကျွန်တော်တို့တကယ်တော်လိုင်းအင်အားစုတွေကထိန်းထားတာဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဒါလက်ရှိအခြေအနေပေါ့ကွာလက်နက်ခွဲသူ့နယ်နေပါပေါ့ဆိုတော့အခုဒီနေ့ရောနှစ်လကြာနေတယ်ရှေးကိုဘယ်လိုမျှော်လင့်လဲပေါ့စီးရီးယားနောက်တခါတည်းပေါ့ကျွန်တော်တို့ဒီတိုက်ပွဲတွေနဲ့ရဲဘော်တွေဟို PDF တွေရော EO တွေရောနောက်လူထုရောပေါ့ဗျာရှေးမျှော်လင့်ချက်နဲ့အားလုံးသတင်းစကားဘယ်လိုများပြောချင်ဆိုတော့အဓိကကတော့ကျွန်တော်တို့တိတ်မကြတော့ဘူးအာနာရှင်ကဒီမကြတဲ့ကာလမှာတဲတဲပဲကြံတော့တော့ပေါ့ဗျာကျွန်တော်တို့အဓိကကတော့တယောက်ကိုတယောက်နားလည်မှုနဲ့ညီညွတ်ရေးကိုတည်ဆောက်ကြမယ်ညီညွတ်ရေးတည်ဆောက်ပြီးမှကျွန်တော်တို့စိတ်ရှိရှိနေပေါ့နော်ကျွန်တော်ညီညွတ်စီစီလုံးလုံးနဲ့ဆက်သွားမယ်ဆိုရင်တိတ်မကြတဲ့အချိန်မှာကျွန်တော်တို့လူချင်းနဲ့ဒီ Federal Democracy ရဲ့ပြည်ထောင်စုကြီးကိုကျွန်တော်တို့တည်ဆောက်နိုင်မယ်လို့ဆိုတော့ယူမိပြပြဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါဗျာကျွန်တော်စစ်ကြောင်းသူစစ်ကြောင်းမိုး EBS ရဲ့ပုံကိုနေမယ်ရပါမယ်တေးကျေးဇူးတင်ပါဗျာ